ိသတ်များလုံးမဲမင်္ဂလာပါရှင်မြန်မာကို channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပိသတ်များကိုယနေ့မှာတော့မွေဒီနဲ့ပတ်သက်ပြီးအိမ်မမက်ရင်ကန်ဆိုးမှလားကန်ကောင်းမှလားဆိုတဲ့နောက်ွယ်ကအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီအကြောင်းအရာတွေကိုမတင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြည်ရင်းပြည်ပမှာစိတ်ဝင်စားမှုမြင့်တက်နေတဲ့သုတရတအစုံလင်းတို့ကိုချိန်နဲ့တပြေးညီတင်ဆက်ပေးနေတဲ့ကျမတို့ရဲ့ channel ကိုမျက်ခြေမပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe တွေနီအောင်စာတန်းလေးကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်ပိတ်သမားရှင်လူတိုင်းနီးပါငွေအိမ်မက်ကိုမက်ကူကြမှာပါအများစုငွေအိမ်မက်ကိုမက်တရင်ပတ်စံဝင်နေကံကောင်းနေလို့ပဲထင်နေတတ်ကြပါတယ်အမှန်ကတော့ငွေအိမ်မက်အများစုကမကောင်းတာများပါတယ်ရှင်အိမ်မက်ထဲမှာငွေတွေကိုမြင်ရင်သင်ဟာလက်တွေပေါ်မှာလူတိုင်းကိုမယုံသင့်ပါဘူးမိဆွေအစ်တီတငယ်ချင်းတွေကြောက်တွန်းတာအတင်းပြောခံရတာသစ္စာဖောက်ခံရတာတွေဖြစ်တတ်ပါတယ်အိမ်မက်ထဲမှာငွေကပ်ရင်တော့သင်ရဲ့လက်တွေဘဝဟာမလုံခြုံတော့ဘူးလို့ခံစားနေရလို့ပါအိမ်မက်ထဲမှာကြောက်ချင်းအံ့ဩချင်းဖြစ်တဲ့ခံစားချက်မရှိပဲမက်တဲ့မွေးမွေးဖြူသူမို့လှပတဲ့မွေးမြင်မက်မှသာလက်တွေ့ပေါ်မှာအနာကမှာကောင်းသောပြောင်းလဲခြင်းတွေဖြစ်ပေါ်နိုင်ပါတယ်ဒါပေမဲ့တယောက်နဲ့တယောက်မက်တဲ့ပုံစံမတူတဲ့အတွက်အကောင်းဆိုးကလည်းကွဲပြားသွားနိုင်ပါတယ်မွေးဟာစိတ်တန်ကိုကိုစားပြုပါတယ်ရှင်လက်တွေ့ပေါ်မှာတော့ကိုသွားနေတဲ့ရှေ့တဲ့မွေးဟာကန့်လန့်ပြတ်ပြေးသွားရင်တော့ကိုလုပ်ရမယ့်အလုပ်တွေစီစဉ်ထားတဲ့အလုပ်တွေနှောက်နှီးတက်ပါတယ်ဒါကြောင့်သင်တို့လည်းငွေအိမ်မက်မက်တဲ့ဆိုရင်ငွေရမယ်ဆိုပြီးထိုင်မျောမနေသင့်ပါဘူးကိုလုံးရမယ်အလုပ်ကသာတတိထားဆောင်ရွက်သင့်ပါတယ်မဟုတ်ရင်တော့သင်ကိုအတင်းတုတ်ခံရမှာပဲဖြစ်ပါတယ်ရှင်ပရိသတ်များရှင်ဆက်လက်ပြီးအခုနောက်ပိုင်းမွေတွေကိုအိမ်မက်ရံပန်ရံကအိမ်မက်မက်တတ်ကြပါတယ်မမရေကပဋ္ဌာန်းရွတ်တဲ့အချိန်တွေဆိုရင်ပို့ပြီးမက်တတ်တဲ့အကြောင်းအစမ်းပြားဆုံးအထူးဆန်းဆုံးဖြစ်စဉ်တွေကိုတင်ဆက်ပေးပါဦးမယ်ဆိုတော့ကတော့မရရဲ့ဝါဆွေမွေပေါ့ပမာပြီမှာတော့မွေကနှကားနဲ့အမျိုးတော်တလိုလိုတွေပြောနေရတာခဏခဏကြားပါတယ်တချို့နေရာတွေမှာဆိုမွေကိုတွေ့ရင်မွေလို့တောင်မခေါ်ရဲကြပါဘူးရှိရှိအကောင်လို့ခေါ်ကြပြန်ပါတယ်ကိုမမြင်ဘူးတဲ့နှကားဆိုတာကလည်းရှိရှိအကောင်ပဲဖြစ်ပါတယ်နေနံမီထဲမှာစနေနှကားဆိုတာပါနေတော့စနေနံငွေနံလို့အဓိပ္ပာယ်တွေကောက်ကြပါတယ်ငွေအိမ်မက်မက်တယ်ဆိုရင်ပဲငွေဝင်မယ်အိမ်များငွေတက်လာလို့ကတော့ငွေဝင်ကိန်းဆိုင်ပြဲဆိုပြီးရွှေငွေတောင်လောင်းလွတ်တက်ကြပါသေးတယ်ငွေအိမ်ဝင်တိုင်းသာငွေဝင်ကြီးဆိုရင်တော့ငွေလာမဲ့ဆရာတွေ Land Cruiser စီးနေမှာလို့သိကြပေါ့ပဲမဟုတ်ပါလားရှင်ဒါဟာတသက်ကလန်တော့မဟုတ်ပါဘူးကိုလုပ်ရမယ့်အလုပ်ကိုပြီးပြောင်းအောင်လုပ်ပြီးကိုကြိုးစားစရာရှိတာကိုကြိုးစားရမှာကိုဖို့ပြပေးချင်တာပဲဖြစ်ပါတယ်ရှင်မွေးကိုကြောက်ပြီးထွက်ပြေးတယ်လို့အိမ်မက်မက်တဲ့ကအိမ်မက်ထဲမှာမွေးကကိုကိုကိုက်တော့မယ့်ပုံစံပောက်တော့မယ့်ပုံစံနဲ့လိုက်လာလို့ကြောက်လန့်တကြားထွက်ပြေးရတယ်လို့အိမ်မက်မြင်မှတ်တယ်ဆိုရင်တင့်ထန်ကိုကံမကောင်းတဲ့ကိစ္စရဲ့တစ်ခုမှကြာခင်ရောက်ရှိလာတော့မယ်လို့ဆိုလိုတာပါမွေးနဲ့တင်းတနီကစားနေရတယ်လို့မြင်မှတ်ရင်တော့တင်ဟာပြန်ပါမှာမွေးကိုတင်မလို့ကြောက်ပေမဲ့အိမ်မက်ထဲမှာမွေးနဲ့ယင်းကြီးကျောင်းဝင်စွာကစားနေရတယ်ဆိုရင်တော့ပြဿနာတွေရဲ့အရင်းမြစ်ကိုရှာတွေ့ပြီးမကြခင်ဖြေရှင်းနိုင်တော့မှာပဲဖြစ်ပါရဲ့ရှင်အိမ်မက်ထဲမှာမွေးတကောင်အေးကွန်လဲနေတာကိုတင်မျက်စိရှိမှာမျက်ဝါးထင်ထင်မြင်တွေ့ရရင်မကြခင်ချိန်မှာတင်ထန်ကိုကောင်းသောဘဝစစ်ချိုးပြောင်းလဲမှုတွေရောက်လာမယ်လို့ဆိုလိုခြင်းဖြစ်ပါတယ်တင်ရဲ့အိမ်မက်ထဲမှာတင်ကိုယ်တိုင်မွေးကိုတက်လိုက်ရတယ်လို့အိမ်မက်မြင်မဲ့ရင်တော့တင်ဘဝမှာကြုံတွေ့နေရတဲ့အခက်အခဲဆုံးပြဿနာတွေကိုယုံကြည်ချက်ဖြင့်နဲ့ကြုံလွားနိုင်မှာဖြစ်ပြီးသူမတူတဲ့အောင်မြင်မှုမျိုးရရှိတော့မှာဖြစ်ကြောင်းနမိတ်ပြတာပါတင်ပဲကိုပဲတော်တော်တင်နောက်ကလိုက်လာတယ်ဆိုရင်တော့တင်မှာငိုစရာဝမ်းနည်းစရာကိစ္စရဲ့တစ်ခုဖြစ်ပေါ်လာတော့မယ်လို့ဆိုလိုတာပါရှင်အိမ်မက်ထဲမှာတင်ကိုမွေးတကောင်ကပြင်းထန်စွာကိုက်ခဲလိုက်ပြီးဆိုရင်ဒဏ်ရာရသွားတယ်ဆိုရင်ဘလို့မှရှောင်လွဲလို့မရတဲ့ပြဿနာကြီးကြီးပေါ်လာမှာဖြစ်ပြီးဒီလိုအိမ်မက်မျိုးမြင်မဲ့ပြီးဆိုရင်တော့မပေါ်စားပြန်တင်မဲ့တတိကြီးစွာနေထိုင်သင့်ပါတယ်တင်ရဲ့ရှိမှာအိမ်ရွယ်ထဲမှာမွေးချင်းချင်းရန်တက်နေတာကိုမြင်မဲ့တဲ့ဆိုရင်တော့ပေါင်းတင်နေတဲ့မိတ်ဆွေပေါင်းတင်တွေထဲမှာတင်ကိုမလုံမုံထားသူတွေရှိနေပြီလို့ဆိုလိုတာဖြစ်ပါတယ်ဝင်းနမိတ်လေးတွေကိုဖတ်ပြီးတရှိတလောက်ကိုပြန်လည်လို့တစ်ဆင့်မျှဝေလိုက်ခြင်းပဲဖြစ်ပါတယ်ရှင်ပရိသတ်များရှင်ယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုပြီးဆုံးသည့်အချိန်ချိန်ပေးပြီးနားဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်သူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါရစေလားရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုအမြဲဆုံးပိုင်ဆိုင်နိုင်ကြပါစေရှင်